amala winyan ga sit tai nai ne lu re shi de chain ma mla be ne a ne ni de lu re shi de a chain ma be la de meima ro lo no kle ri lo atat ji de lu ri lo sin ye de du ri khak khe de du ri sa ta phin winyan ya ma weak phit de lu ri a ne de du ri vulnerable phit de lu ri si go be la de so twi ya အဲ့တော့တင်ဟာအမလဝိညာဉ်ကိုယဉ်ဆိုင်နိုင်တဲ့ဒီလူဖြစ်ချင်တယ်ဆိုဝိညာဉ်ရမှာအားကြီးဖို့လို့ရတယ်။အာမင်။အသင်အားနေရင် It's not okay. အချို့လူပြောအားနေလို့ကျွန်တော်မိတ်ဆွေဟုတ်ပါတယ်။ဖခင်ကအားနေရင်လည်းလက်ခံပါ။ဒါပေမဲ့အားပေးခြင်းနဲ့သင်အားနေခြင်းနဲ့မှာအကြိုက်မနေနဲ့။ရန်သူတင့်ဖို့တိုက်ခိုက်ဖို့ရန်အတွက်အရန်လွေသွားလိမ့်မယ်။ရန်လွေသွားလိမ့်မယ်။ကိုယ့်ကိုပြန်ပြီးထားရဖခင်နိုင်အားယူပါရှစ်သူရဲ့တယောက်ကဲ့သို့မတည့်ရဖို့ရန်အတွက်ဆုံးဖြတ်ပါ။အာမလဝိညာဉ်ကလူတွေဘာဖြစ်စေလဲသိလား။အဲ့မှာရှိတဲ့လူတွေတော့တခါတည်းဘာလုပ်ကြလဲဆိုလို့ရှိရင်ငိုကြတယ်။ဘယ်လောက်ဒီငိုလဲဆိုအာကုံအောင်ငိုတယ်။ဒါဝိတ်နဲ့သူ့ရဲ့နောက်လိုက်တယ်။ဒါဝိတ်ကတော့အဲ့လောက်ကြီးမငိုဘူး။ဒါပေမဲ့သူ့နောက်လိုက်တယ်ကအာကုံအောင်ငိုတယ်။သူတို့မိန်းမတွေကလေးတွေပစ္စည်းဥစ္စာတွေပါသွားပြီးစိုးလဲဆိုရောအာကုံနဲ့အထင်ငိုတယ်။ဒါဝိတ်ကလည်းညုံညင်တယ်။အာမလဝိညာဉ်တိုက်ခိုက်တဲ့အခါမှာလူဟာအထေးထဲမှာညုံညင်မှုတွေနေရာယူလာတယ်။အထေးထဲမှာဝမ်းနေခြင်းတွေနေရာယူလာတယ်။မိစေတဲ့အခုဒီလောမှာဝမ်းနေခြင်းတွေအရင်ဖြည့်စည်းခြင်းခံနေရတာ။သင်ရဲ့ဝမ်းမြောက်ခြင်းတွေအခိုးခံရတာ။အန်ဝတ်စရာကောင်းတယ်ဒါဝိတ်မှာမိန်းမနှစ်ယောက်ရှိတယ်။သူ့မိန်းမနှစ်ယောက်ရဲ့နာမည်အဟိနောင်နဲ့အဘိဂေလာဖြစ်တယ်။အဘိဂေလာဆိုတဲ့အဓိပ္ပာယ်ကဝမ်းမြောက်ခြင်း။အဟိနောင်ဆိုတဲ့အဓိပ္ပာယ်ကတကူတော်လို့အဓိပ္ပာယ်ရတယ်။power and joy လို့အဓိပ္ပာယ်ရတယ် power နဲ့ joy နဲ့ခိုးယူခြင်းခံရတိမ့်ပိုက်သွားခြင်းခံရအချို့လူတွေအာမလဲဝိညာဉ်တိုက်ခိုက်ခြင်းကြောင့်သင်ရဲ့ဘိတ်သိမ့်သင်ရဲ့အခွင့်အာဏာတွေသင်ရဲ့တကူဖျားခင်ပေးတဲ့တကူတော်ဆိုတဲ့မှာဘိတ်သိမ့်အခွင့်အာဏာပါတယ်တကူတော်ရဲ့မှာအာမင်သင်ရဲ့တကူသင်ရဲ့ဝမ်းမြောက်ခြင်းခိုးယူခြင်းခံနေရရန်သူကသိမ်းသွားတယ်။ကိုယ့်ကိုယ်နေ့တိုင်းမှာ depress ဖြစ်စွာနဲ့စိတ်တကြစွာနဲ့ဖျက်တမ်းနေရတယ်။ငါဘာမှမလုပ်နိုင်တော့ဘူးလား။ဝမ်းနေခြင်းနဲ့ညှို့ညင်ခြင်းနဲ့နေထိုင်နေရတယ်။ဒါမှမဟုတ်အာကုံအောင်ငိုနေသလား။အဲ့ဒါအာမလဲဝိညာဉ်တိုက်ခိုက်မှုဖြစ်နေဆိုသိတာ။ဘုရားခင်တဲ့အဲ့ဒီမှာနေနေခြင်းတာမဟုတ်ဘုရားခင်တဲ့ကအစဉ်အမြဲဝမ်းမြောက်စေခြင်းနဲ့ဘုရားဖြစ်တယ်။ hallelujah ဘုရားခင်တဲ့ကိုအစဉ်အမြဲအောင်မြင်စေခြင်းနဲ့ဘုရားသင်တို့အမြင့်ဆုံးမှာချီးမြှောက်ခြင်းနဲ့ဖရာဆုံးရှုံးစေခြင်းနဲ့ဖရာမဟုတ်အဲ့ဒါသင်ဝမ်းနေစီသင်တို့ညှို့ညင်းစေတာအဲ့ဒါအာမလဝိညာဉ်တိုက်ခိုက်မှုဖြစ်ဆုံးရှုံးစေသင်နဲ့ဆိုင်တဲ့အရာတွေကိုတိမ့်သွားတာအဲ့ဒါအာမလဝိညာဉ်ရဲ့တိုက်ခိုက်မှုဖြစ်တယ်ဒါမှမဟုတ်ဆိုရင်အဲ့ဒီနေရာမှာကျမတို့ကငိုပြီးတော့နေနေစရာမလိုအာမလဝိညာဉ်တိုက်ခိုက်တဲ့အတွက်အားကောငိုပြီးတော့အိမ်ဆက်ပြီးတော့နေရာကမရွှေ့ဘူးဆိုရင်ဘာမှဖြစ်လာမှာမဟုတ်အချို့လူတွေကငိုနေရောလွဲလို့ဘာမှမလုပ်ပြန်ပြီးတော့အမှုဖွင့်ရမယ်ဖရာရှင်တိုင်ချက်တင်ရမယ်ကျွန်တော်အားပေးခြင်းနဲ့ဒီနေ့မှာဖြစ်နိုင်အခုချက်ချင်း list လုပ်ပါသင်အခိုးခံရတဲ့အရာတွေဘာတွေရှိလဲကွန်ပျူတာခိုးခံရတာလားဒါမှမဟုတ်ရင်သင်ရဲ့အိမ်ထောင်ရေးမှာမိသားစုတွေခိုးခံရတာလားဒါမှမဟုတ်ရင်သင်နောက်မျိုးဆက်တွေခိုးခံရတာလားဒါမှမဟုတ်သင်ရဲ့ငွေကြေးတွေခိုးခံရတာလားသင်မြေခွက်တွေခိုးခံရတာလားသင်လက်ဝယ်ရတနာတွေခိုးခံရတာလားဒါမှမဟုတ်သင်ပန်းတိုင်ခိုးခံရတာလားသင်ဝမ်းမြောက်ခြင်းအခိုးခံလားသင် confident တွေအခိုးခံရတာလားသင်ဖျားပုံမှာထားတဲ့စိတ်ချမှုတွေဖျားနဲ့ပတ်သက်တဲ့တောက်လောင်ခြင်းတွေခိုးခံရတာလားအားလုံးကို list လုပ်ပါဖျားကင်ကခိုးသွားတယ်ဆိုရင်ခိုးသွားတဲ့အရာရဲ့နှစ်ဆက်ပြန်ပေးရမယ်ဆိုတော့ညာမကိုဣတရီလာလူတွေကိုသင်ပေးတယ်အတင်အခိုးခံရလားကိစ္စမရှိဘုရားရှိမှတိုင်ချက်ပြန်ဖွင့်မှာသင်ကိုရန်သူဟာနှစ်ဆက်ပြန်ပေးရမယ်အခိုးခံရတဲ့အတွက်ဘုရားကနှစ်ဆက်ပြန်ညော်ပေးမယ်ဘုရားကရန်သူကိုတောင်းမယ်နှစ်ဆက်ပြန်ပေးရမယ်ဟာလေလုယာပြောပါဦးငါအခိုးခံရတဲ့အရာတွေအတွက်နှစ်ဆက်ရန်သူပြန်ပေးရမယ်အဲ့ဖရားရဲ့ principle ဖြစ်တယ်ကိုယ့်ကိုအရှုံးသမားလို့မမြင်ပါနဲ့အာမင်